မင်္ဂလာပါရှင် Burmese channel ရနေကြိုဆိုလိုက်ပါတယ်ဒါလေးဆိုလို့ရှိရင်ကျွန်မပြီးခဲ့တဲ့လလောက်ကမှမြန်မာပြည်ဝယ်ထားတဲ့ရွှေစင် Academy ကစတီးလက်ကောက်ပေါ့နော်စတီးဆိုတာလေးကိုနားမလည်နည်းနည်းလေးရှင်းပြပေးမယ်သူကကြတော့ရောတော့မရှိဘူးလက်ခလည်းအနေငယ်ပဲ1000ခွဲပဲပေးရပြီးတော့ရွှေအတုံးလိုက်ကိုပေါ့နော်ဒီလိုမျိုးသူကရွှေဒုံးဆိုရင်ဝတ်လို့မရဘူးလေအဲ့တော့ဒါပေမဲ့သူကဝတ်လို့ရတဲ့ပုံစံမျိုးလေးသူကလှုပ်ထားပေးတယ်ဒါပေမဲ့ရွှေကလုံးဝ 24K 16ပေးရင်အတိအကျဖြစ်တဲ့အတွက်ကြောင့်မလို့ရွှေစင်ရွှေသားအတိပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့အရန်ပြော့တယ်တကယ်ဝတ်မယ်ဆိုရင်တော့အရန်တတိထားမယ်ကျမဆိုဝတ်ပြီးတော့အင်ကြီးချလိုက်တာအင်ကြီးတွေမှာပါသွားတယ်ပေါ့နော်အဲ့ဒါမျိုးလေးတတိထားမယ်ကျမဒီဗီဒီယိုလေးကိုဒီနေ့လုပ်ပေးရတဲ့ရည်ရွယ်ချက်ကကြတော့ဥပမာဆိုရင်မြန်မာပြည်သူတွေဆိုရွှေစင် Academy ရွှေဆိုင်လိုမျိုးကိုတွားပြီးတော့လက်ငင်းငွေသားပေးပြီးတော့ရွှေကိုဝယ် investment လုပ်တဲ့တိုးပွားအောင်လုပ်လို့ရတယ်ဒါပေမဲ့ America မှာကျတော့ဘယ်နေရာမှာတွားဝယ်ပြီးတော့ဘယ်နေရာမှာကျတော့ပြန်ပြီးတော့ရောင်းလို့ရမလဲပြီးရင်ဘယ်နေရာမှာဆိုမှန်မှန်ကန်ရနိုင်လဲဒါမျိုးလေးတွေကျမကိုယ်တိုင်လည်းစမ်းစစ်နေတဲ့သူဖြစ်ပါတယ်ဆိုတော့ကျမဒါလေးကိုmatch လအပတ်ပထမပတ်လောက်ကကျွန်မဝယ်လိုက်တယ်ပေါ့နော်အခုဆိုရင် April လပထမပတ်တယ်ပေါ့နော်ဒါတလရှိပေါ့ကျွန်မဒီရွှေလေးကိုဝယ်ထားတာအဲ့တော့ဘလောက်မြက်နေပြီလဲဒီတလထဲမှာရွှေရတက်ရင်တက်တယ်လို့မြက်တယ်ပေါ့နော်ရွှေဆိုတာတော့ကြာတာရှားတဲ့ကြာလဲခဏပဲပြီးရင်ပြန်ပြီးတော့အာယူပြီးပြန်တက်တယ်ပေါ့နော်ဒါလေးကတော့ကျမရဲ့လက်ရှိစိတ်ဝင်စားနေတဲ့အကြောင်းအရာလေးလည်းဖြစ်တယ်လက်ရှိကျမစမ်းသပ်ထားပြီးတော့အောင်မြင်တဲ့အကြောင်းအရာလေးလည်းဖြစ်တယ်ပေါ့နော်အဲ့ဒီ screenshot လေးတွေအရာဆိုရင်ကျမဒီရွှေပြားလေးကိုပေါ့နော်1 ounce ရှိပါတယ်ရွှေပြားလေးကိုကျမ$1968.36ပြားနဲ့ဝယ်တဲ့ test လုံးဝမရှိပါဘူးเนาะအဲ့ဒါ match လ22ရက်နေမှာဝယ်ခဲ့တယ်ကျမဗီဒီယိုလုပ်တဲ့နေ့က April 5ရက်နေ့ပေါ့နော်ဆိုတော့တလတင်မယ်ဆိုပါဆိုမနေ့ကဆိုလို့ရှင်ရွှေစည်းတွေတအားထောင်တက်တယ်ထောင်တက်သွားတော့ရွှေစည်းတက်တယ်ဆိုတဲ့အကြောင်းကျွန်မသိရခါကျကျွန်မလည်းစိတ်ဝင်စားပါတော့ငါမှရှိရရွှေလေးကပြီးခဲ့လားဝယ်ထားရွှေလေးကဘယ်လောက်တောင်မြတ်သွားပြီလဲဆိုတော့ကျွန်မလည်းဆက်ဆူနဲ့ပြန်ဝယ်နေကြနေအောင်ပြန်ဝင်ကြည့်လိုက်တဲ့အချိန်မှာသူက100ကျော်ကျွန်မမြတ်သွားပြီဖြစ်တယ်ဘာဖြစ်လို့ကိုက2100နဲ့အခုက2124.69ပြားဆိုအတိအကျဆိုကျွန်မ$156နဲ့63ပြားကိုတလထဲမှာပေါ့နော်ဘာမှလုံးစရာမရှိလို့ပဲနဲ့ချွေးမထွက်လိုက်ပဲနဲ့ကျွန်မရှိတဲ့ပိုင်ဆိုင်မှုတွေကနေပြီးတော့တိုးတက်သွားဖြစ်တယ်ဒါဒီလိုမျိုးသာ10ပြားကျွန်မဝယ်နိုင်မယ်ဆို1500ကျော်ကျွန်မမြတ်သွားမှာဖြစ်တယ်တခုရှိရပါတော့ကျမတို့နည်းနည်းလေးကန်ကောင်းတယ်လို့ပဲပြောရမလားမသိဘူးကျမဝယ်တဲ့အချိန်နဲ့ဈေးတက်ဝယ်တဲ့အချိန်နဲ့နိကပဲဈေးတက်သွားတဲ့အချိန်ဖြစ်သွားတဲ့ကြောင့်မလို့တစ်လတော့မှတစ်လောက်ညက်သွားတယ်ဒါပေမဲ့လည်းရွှေဆိုတာမျိုးကလက်ထဲမှာကြကင်ထားလေတက်လာတာတဖြည်းဖြည်းတက်လာလေပေါ့နော်ဒီနေ့ဝယ်ပြီးတော့နောက်တစ်လမှာကပြန်ရောင်းရမယ့်အဖြစ်မျိုးဆိုလို့ရှိရင်တော့ကိုတက်နိုင်တဲ့လောက်လေးပဲဝယ်ထားပါဝယ်မယ်ဆိုလို့ရှိရင်လည်းဒီ PAMP ဆိုတဲ့PAMP ဆိုတဲ့ဒီဒစိမ့်ပေါ့နော်လောလောဆယ်ကျွန်မ experience ရတော့အဲ့ဒစိမ့်ကဝယ်လို့လည်းအဆင်ပြေသလိုပြန်ရောင်းရင်လည်းအဆင်ပြေရဲ့ဒစိမ့်တစ်ခုဖြစ်တဲ့တခြားနာမည်တွေ brand တွေအများကြီးရှိပါအောင်မယ်ပြီးတော့ America မှာလည်းဒီလိုရွှေပြားတွေကိုတခြားရောင်းတတ်တဲ့ knowledge ရှိတဲ့မြန်မာ jewelry လည်းကျွန်မကြားဘူးမြင်ဘူးပါတယ် live တွေလည်းလွှင့်ပြီးတော့ရောင်းတာတွေ့တယ်ပေါ့နော်အဲ့တော့jewelry ဆိုတဲ့ပုံစံမျိုးရွှေဆိုတဲ့ပုံစံမျိုးပါပေါ့နော်ကျမအမြင်ကတော့ America မှာသူတို့ကရွှေဆိုရင်ရွှေကိုအတုံးလိုက်အခဲလိုက်ပြန်ရောင်းရင်လည်းလွယ်တဲ့ liquid ဖြစ်တဲ့ဒီအတုံးအခဲတွေကိုပဲစုကြတာများတယ်လို့ကျွန်မမြင်တယ်တကယ်တမ်းသူတို့ဝတ်မယ်ဝတ်စားစီရင်တော့မယ်ဆိုလို့ရှိရင်တော့ 12K 14K 18K အလောက်လေးတွေကိုဝတ်ကြတယ်ပေါ့နော်အဲ့ဒါဆို 22K ဆိုရင်ဒါ15ပဲရည်မြန်မာလို့ဟိုဆိုရင် 24K ဆိုရင်16ပဲသူတို့ကစုမယ်ဆိုရင် 22K 24K တွေကိုစုကြတယ်အကယ်လို့ဝတ်မယ်ဆိုလို့ရှိရင်เนาะ 12K 14K 18K ပေါ့အများဆုံးအဲ့လောက်လေးတွေကိုဝတ်ကြတယ်ဘာဖြစ်လို့ဝတ်တဲ့အထည်တွေကြတော့ကျမတို့ကအင်ကြီးချုပ်ရင်အင်ကြီးပုံလှချုပ်ရင်အင်ကြီးပန်းပွင့်ပုံဆိုပန်းပွင့်ပုံနဲ့ကျမတို့ညှက်ကြရတယ်မလားညှက်တဲ့အခါကျအလေလွင့်နေများတယ်အဲ့တော့ကိုက quality အရန်ကောင်းတယ်ကိုနာက15ပဲရေ16ပဲ 22K 24K ဆိုတာကိုအထည်လုပ်တဲ့အခါမှာဘာဖြစ်လဲဆိုအရန်နှမျောဖို့ကောင်းတယ်အဲ့ဖြက်စာညက်စာအရောတွေကပို့ပြီးတော့ထိနာတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီဘက်ကအမေရိကဘက်ကဒီရွှေရဲ့ concept ကကျွန်မနားလေသလောက်နဲ့ကျွန်မတွေ့ရှိရသလောက်ကတော့သူကတကယ်စုမယ်ဆိုလို့ရှင်ရွှေကို quality ကောင်းကိုလုံးဝအတုံးလိုက်ခဲလိုက်အပြားလိုက်စုကြပါတယ် 24K 22K လည်းစုကြတယ်เนาะအဲ့လိုအပြားလိုက်ကိုစုကြတယ်တကယ်ဝတ်မယ်ဆိုလို့ရှင်တော့ရွှေရည်နဲတယ်ဒါပေမဲ့ရွှေလဲရွှေပဲဆိုတဲ့ဒီ 14K တွေ 18K တွေကိုဝတ်ကြပါတယ်ဒါပေမဲ့မြန်မာပြည်မှာကျတော့ concept ကတစ်မျိုးပါသူကမြန်မာပြည်မှာဆိုလို့ရှင်ခုနကပြောသလိုရွှေစင် Academy ကနေပြီးတော့ကျမတို့ 24K ဆိုတဲ့လက်ကောက်တွေထွက်တယ်အဲ့ဒါကြောင့်စတီးလက်ကောက်ပါနော်တိတ်ပြီးတော့အရန်အလှပုံမဖော်ထားဘူးတကယ်တမ်းအလှအရန်လှအောင်စိန်နေကြောက်တွေနဲ့ကွတ်ထားတဲ့ဟာတွေဆိုလို့ရှိရင်
အရောအတွက်တွေများတယ်ပေါ့နော်ဖြတ်စာညက်စာအလေးလွင်နေများတယ်အရောစွက်တွေများအရောအတွက်ကလည်း18K လောက်လျော့သွားတာ 18K ရဲ့အသားကိုညှက်ပြီးလျော့သွားတာမဟုတ်ပဲနဲ့ 22K 24K ဆိုတဲ့ဒီ15ပဲ16ပဲရေးတွေကိုညှက်ပြီးလျော့သွားတဲ့ကြောင့်မလို့ကိုအရောအတွက်အရန်နာပေါ့ဒါပေမဲ့တယောက်နဲ့တယောက်ကဝစ်စားစင်ရင်ဒီတမိုးထားပုံချင်းမတူပေါ့နော်ကိုကဒီပလဲလေးဝစ်ချင်တဲ့ဗရမများလေးဝစ်ချင်တဲ့စိန်လေးဝစ်ချင်တဲ့အဲ့ဒါကိုမှရွှေကိုအကောင်းဆုံး quality 22K ဒါမှမဟုတ်အခုဆိုရင်73ပဲရေလောင်းနဲ့ခတ်ကြတယ်မလားစိန်တို့ဒီကြောက်တယ်ဆိုအဲ့လိုမျိုးနဲ့ဝစ်ချင်နေဆိုရင်လေဒါမမှားပါဘူးဒါပေမဲ့ခုနကပြောသလိုတကယ်တမ်းသာရွှေကို invest လုပ်ကြမယ်ဆိုလို့ရှိရင်စုမယ်ဆိုရင်အတုံးခဲစုပြီးတော့ဝစ်မယ်ဆိုလို့ရှိရင် quality ရွှေတော့ရွှေပဲဒါပေမဲ့ခုနက quality တွေဖြစ်တဲ့ 12K 14K 18K တို့ဝစ်တာပို့ပြီးတော့ဒီဘက်မှာပေါ့နော် America ဘက်မှာလောက်ကြတာကိုကျွန်မလေ့လာရပါတယ်နော်ရွှေတို့ရဲ့အတွေ့အမြင်တွေကိုလည်းမျှဝေပေးခဲ့ပါရှင်အဲ့ဒါအကြောင်းမလို့လဲပေါ့နော်ကျမတို့ဒီဘက်မှာဆိုရင်jewelry ဆိုင်တွေကိုတွားကြည့်လိုက်တကယ်ဒီရွှေစိန်တွေကြောက်တယ်တကယ်ကိုအဖိုးတန် fine jewelry တွေရောင်းတဲ့ဆိုင်တွေကိုတွားကြည့်လိုက်မယ်ဆိုလို့ရှိရင်တို့မှာမရှိဘူးတော့မဟုတ်ရှိတယ် 22K တွေ 24K တွေမရှိဘူးမဟုတ်ရှိတယ်ဒါပေမဲ့တော်တော်များ jewelry တွေကြည့်လိုက်ပါ 18K ကိုပေါင်းနဲ့လောက်ထားတာများပါတယ်အဲ့တော့ကျမအခုလက်တလောစမ်းသပ်ထားတာလေးဆိုလို့ရှိရင်ပြီးခဲ့တဲ့လက1968နဲ့ဝယ်ထားတဲ့ရွှေလေးကအခုဆို2140ကျော်ဆိုကျမ150ကျော်မြတ်သွားတယ်အပြင်ကိုဒီဗီဒီယိုလေးမလုပ်ခင်မှာပဲကျမပြန်ပြီးတော့စစ်ကြည့်လိုက်တဲ့အခါကျတော့ရွှေဈေးကနည်းနည်းတက်သွားတဲ့အခါကျတော့2120ခွန်ဆိုတာမျိုးဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီလိုမျိုး America မှာပဲရွှေလေးကိုဝယ်ပြီးတော့ America မှာပဲပြန်ရောင်းလို့ရတဲ့ investment ပေါ့နော်ကိုယ့်ဘဏ်ထဲမှာပတ်စံမထားခြင်းတဲ့သူဖြစ်တာမို့ပို့လို့ပဲကျမတို့ဒါစမ်းသက်တဲ့အနေနဲ့ပါကျမမှာပို့ရှန်နေလို့ဝယ်ထားတာမဟုတ်ဘူးဆိုတော့အဲ့လိုမျိုးလေးကိုကဝယ်ချင်တယ်ဒါပေမဲ့ဘယ်နေရာဝယ်ရမှမသိဘူးဘာဝယ်ရမှမသိဘူးဘာကိုဝယ်ရမှမသိဘူးဆိုလို့ရှိရင်ဒီကျမစမ်းသက်တဲ့နေလေးကအောင်မြင်တဲ့ sharing လေးလုပ်ခြင်းဖြစ်ပါတယ်။တော့ America ကိုရောက်ရှိနေတဲ့မိတ်ဆွေများ America မှာဘာပစ္စည်းလေးပဲဝယ်ဆိုင်ကဝယ်တဲ့ပစ္စည်းတန်ဖိုးရဲ့ percentage တစ်ခုနဲ့ညီမျှတဲ့ cashback ကိုဒီ Rakuten application လေးကနေပြီးတော့ပြန်ပြီးပေးတယ်အခုလိုပဲရွှေတွေပါဝယ်တယ်ဆိုလို့ရှိရင်ပတ်စံအများကြီးပြရတဲ့ကြောင့်လို့ cashback တွေလည်းအများကြီးပြန်ရတယ်ပေါ့နော်ဆိုတော့အဲ့ဒီ Rakuten application လေးကိုကျွန်မဘယ်လိုတွေဝယ်ပြီးဘယ်လိုတွေ cashback ပြန်ရလဲဆိုတဲ့အကြောင်းကိုသိချင်ဒီဗီဒီယိုလေးကိုတွားပြီးတော့ကျွန်မ YouTube channel မှာတွားရှာပြီးတော့ကြည့်လို့ရပါတယ်ရှင်Rakuten အကောင့်ကိုမဖွင့်ရသေးတဲ့မိတ်ဆွေတွေဆိုလို့ရှိရင်လည်းကျွန်မရဲ့ link လေးကိုအသုံးပြုပြီးတော့မိတ်ဆွေအကောင့်ဖွင့်နေဆိုလို့ရှိရင်မိတ်ဆွေအနေနဲ့အခုမှသူတို့ promotion ရ$30 bonus မိတ်ဆွေကိုပေးပါတယ်ကျွန်မကိုလည်း referral bonus ပေးပါတယ်ဆိုတော့မိတ်ဆွေကျွန်မရဲ့ link ကိုမသုံးဘူးဆိုရင်မိတ်ဆွေလည်းမရဘူးကျွန်မလည်းမရဘူးအဲ့ဒါကြောင့်မလို့မိတ်ဆွေကလိုချင်လို့ပဲဖြစ်ဖြစ်ကျွန်မကိုကျေးဇူးတင်လို့ပေးချင်လို့ပဲဖြစ်ဖြစ်ဒီ link လေးကိုသုံးနေဆိုလို့ရှိရင်နှစ်ဦးနှစ်ဖက်အကျိုးရှိမှာဖြစ်ပါတယ်ရဲ့ YouTube ဗီဒီယိုလေးကိုကျွန်မရဲ့ Facebook page လေးကို like and follow လုပ်ထားပေးလို့ရပါတယ်ပြီးရင်ကျွန်မနဲ့အတူတူ America မှာအောင်မြင်တဲ့လမ်းကိုတူတူရှောက်နိုင်ဖို့အတွက်ကြောင့်မလို့တယောက်နဲ့တယောက်လက်တွဲကူပြီးတော့စူးစမ်းသွားနိုင်အောင်လို့ကျွန်မကိုလည်းအကြံနေပေးလို့ရပါတယ်ကျွန်မကလည်းပြန်ပြီးတော့ညှဝေပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင် Good night